Okay brother ဆိုတော့ကျွန်တော်တို့ဒီညတော့ပွဲမရှိဘူးကျွန်တော်တို့မနေ့စနေနေ့မှာကံမဲ့ကျွန်တော် World Cup နှစ်ပွဲရှိတယ် Group A ကနှစ်ပွဲပေါ့နော်အဲ့နှစ်ပွဲရဲ့ကျွန်တော်လက်ရှိကြည့်ထားတဲ့အနေထားမှာကျွန်တော်ပွဲကြို30ချက်ပေါ့နော်အဲ့နှစ်ပွဲသလုံးပြောမယ်ဆိုတော့မနေ့ကကတော့ရိုက်မှတ်ပွဲကိုတော့မနေ့ကမှာကျွန်တော် Telegram မှာကျွန်တော်တင်လိုက်မယ်ပေါ့နော်အခုကတော့ကျွန်တော်ဒီနှစ်သင်းပေါ်ကျွန်တော်တွေးမိတဲ့ဟာလေးတွေတစ်ချက်ပြောချင်တော့ပေါ့နော်ဆိုတော့မနေ့ကကျွန်တော်တို့နောက်နေ့မနေ့ပေါ့နော်နောက်နေ့မနေ့မှာနှစ်ပွဲကံမယ်ကျွန်တော်မက္ကဆီကိုတစ်ပွဲနဲ့ဆောက်ကိုရီးယားတစ်ပွဲနှစ်ပွဲရှိရပေါ့နော်ဆိုတော့မက္ကဆီကိုကလက်ရှိစတီကြီးမှာလက်ရှိကြီးဖွင့်လာတာတော့ကျွန်တော်တို့တလုံး50ရှုံးပေါက်နေတယ်ကိုပေါင်းကြီးကတော့နှလုံး50ပေါ့တလုံး40ရှုံးနဲ့ကိုပေါင်းကြီးနှလုံး50ပေါင်းပေါက်နေတယ်နှလုံး50ရှုံးပေါက်နေတယ်ပေါ့နော်ဆိုတော့မက္ကဆီကိုကကျွန်တော်တို့အင်ရှင်ကျွန်တော်တို့အသင်းဖြစ်တယ်ကျွန်တော်တို့ကမ္ဘာဗလာလက်ခံကျင်းပတဲ့အသင်းဖြစ်တယ်ဆိုတော့ဒီ squad အင်အားကိုကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီဥရောပမှာထွက်ပြီးကစားထားတဲ့ player တွေရှိရပေါ့နော်ကျွန်တော်တို့ဥပမာပြောရမယ်ဆိုရင်ကျွန်တော်တို့ Raul Jimenez ရှိမယ်ကျွန်တော်တို့ Premier League မှာဆိုရင်ကျွန်တော် Fulham မှာကစားခဲ့ပြီးတော့မှလက်ရှိ Wolverhampton ကိုပြောင်းသွားပြီနောက်တစ်ယောက်ကတော့ကျွန်တော်တို့ဒီ India ကို Jimenez ဆိုရဲကျွန်တော်တို့ AC Milan ကခေါ်ထားတဲ့တယောက်ရှိရပေါ့နော်ကျွန်တော်တို့ Feyenoord ကခေါ်ထားတဲ့ player တယောက်ရှိမယ်ပြီးတော့ကျွန်တော်တို့ Quinlan မှာကျွန်တော်တို့ကျွန်တော်တို့Elsan Cavara လာမသိဘူးကျွန်တော်တို့ Fenerbahce ရဲ့မှာလက်ရှိကစားနေတဲ့ player ပေါ့နော်ဒီကောင်လဲကျွန်တော်တို့ပြောမယ်ဆိုလို့ရှိရင် Premier League မှာကစားတဲ့အတွေ့အကြုံရှိတယ်နောက်ပြီးဒီလောက်ပဲပေါ့နော်ဒီလောက်ပဲရှိမယ်ကျွန်တော်ကျန်တဲ့ player တွေကတော့ကျွန်တော်တို့ Mexican League ကMexico League မှာကစားနေတဲ့ player တွေ Chivas တို့ကျွန်တော်တို့အဲ့လိုအသင်းတွေပေါ့နော် America တော့ America တော့ဒီကစားသမားတွေနဲ့ဖွဲ့စည်းရတဲ့ကျွန်တော်တို့ Mexico ကနေပြီးတော့ဆိုတော့တလုံး50ကြီးပေါက်ထားတယ်ပေါ့နော်ဆိုတော့ဒီကြီးကကျွန်တော်တို့မနက်မှ9လောက်ဆိုလို့ရှိရင်ကျွန်တော်ထင်ပါတယ်ကိုပေါင်းကြီးရော body ကြီးရောကျွန်တော်တို့ပြား50စီတက်လာမယ်ထင်တယ်ကျွန်တော်တို့တလုံးအရှုံးနဲ့ကိုပေါင်းကြီးနှလုံးအရှုံးလောက်တွေတက်လာမယ်ဆိုတော့အနေထားမှာတော့ဒီ group မှာဗျာဒီ group မှာ4သင်းရှိတယ်ကျွန်တော်တို့ချက်ကျွန်တော် South Korea ရယ်ပြီးတော့ Mexico ရယ်ပြီးရင် South Africa ရယ်ဆိုပြီးတော့4သင်းရှိမယ်ဒီ4သင်းမှာကျွန်တော်ကတော့ဒီချက်ကိုတော့နည်းနည်းလေးအုပ်စုအဆင့်1နေရာမှာထားခြင်းနဲ့ပြီးတော့မှအဆင့်2နဲ့3ကိုကျွန်တော်တို့ South Korea နဲ့ Mexico လူရမယ်လို့တော့မြင်နေပါเนาะဒီ South Africa ကတော့ကျွန်တော်မျှော်လင့်လို့တော့မရလောက်ဘူးဆိုတော့ဒီနေသားမှာတော့ Mexico နိုင်လိမ့်မယ်တို့ပေမဲ့လက်ရှိဖောက်ထားတဲ့တလုံးအရှုံးကြီးကြီးကတော့ကျွန်တော်body ကိုတော့နှစ်ကိုပြတ်ပါမလားပေါ့เนาะအဲ့လာကြီးကနည်းတော့တွေးစရာလေးရှိတယ်ဆိုတော့ဒီလိုပွဲကိုကျွန်တော်ပွဲကိုတော့ကျွန်တော်9ပေါ်ကြိုက်တယ်နှလုံးအရှုံးလောက်ဆိုရင်တော့မှကျွန်တော်တို့3လုံးထိသွားလို့ရတဲ့အနေအထားပြသိလားဒီမက္ကဆီကိုကတိုက်စစ်တွေနဲ့ပြီးတော့ဖွင့်ပွဲလဲဖြစ်တယ်ပေါ့နော်ဆိုတော့အဲ့ပွဲလေးကိုတော့ကျွန်တော်9ပေါ်ကြိုက်တယ်နောက်တသင်းကတော့ကျွန်တော်တို့ South Korea ပေါ့နော် South Korea နဲ့ချက်နဲ့ဆိုတော့ဒီ group မှာဒီနှစ်ကောင်ကကျွန်တော်တို့အဆင့်2နဲ့2နဲ့3ကိုလူရမယ်လို့တော့ကျွန်တော်မြင်နေပေါ့နော်နှစ်သင်းလုံးကလက်ရှိ player တွေနေထားနေဆိုလို့ရှိရင်ကြည့်မှဆိုညရတယ်လို့ရှိတယ်ညရတယ်လို့ထင်တယ်အခုပေါက်နေကြီးကဒဲကြီးပဲ South Korea အင်္ဂလန်နေSouth Korea နေပြီးတော့မှလက်ရှိပြား30လားမသိပေးထားရပေါ့နော်ဆိုတော့ဒီကောင်နောက်မနက်ဖန်ကလောက်ဆိုရင် level 50လောက်ထိတော့တက်လိမ့်မယ်လို့ထင်တယ်level 50လောက်ပဲဖွင့်လိမ့်မယ်လို့ထင်တယ်ပေါ့နော်ဆိုတော့ဒီနှစ်သင်းမှာတော့ player တွေကမျှတယ်ဒီဘက်ကချက်မှာလဲကျွန်တော်တို့ဒီ Bundesliga ကစားသမားတွေပါတယ်ပေါ့နော်ကျွန်တော်Kufa တို့ပြီးတော့မှ Heiselberg တို့နောက်ပြီးတော့ဒီဂိုးသမားဆိုလို့ရှင်လဲကျွန်တော်တို့အရင် Leverkusen မှာဖန်ခဲ့တဲ့အရင်တော့ဂိုးသမားအောင်ပေါ့နော်app player တွေပါမယ်ပြီးတော့ကျွန်တော်ကြည့်ရတဲ့လောက်တော့ကွင်းလယ်မှာနော် Thomas Tuchel တို့ပါတော့မယ် Kufa တို့ပါမယ်ပြီးတော့ကျွန်တော်နောက်တန်းကလည်းကျွန်တော်တို့ Premier League မှာကစားခဲ့တဲ့ player တွေပါတယ်ပေါ့နော်နောက်ပြီးတော့တစ်ဖက်ကကိုရီးယားဘက်မှာကြတော့ကျွန်တော်တို့Heminson ကတော့မှာပါမှာဖြစ်ပေါ့နော် Heminson ရှိမယ် Sony ပါမယ်ပြီးရင်ကျွန်တော်တို့Wolverhampton က player တိုက်စစ်က player တယောက်ပါမယ်ပြီးတော့ကျွန်တော်တို့ဒီ PSG မှာကျွန်တော်တို့ second line ထဲမှာအမြဲလိုကစားရတယ်ကျွန်တော်တို့ကင်လာမသိပေါ့နော်ဆိုတော့ဒီ player လည်းပါမယ်ပြီးနောက်တန်းမှာကျွန်တော်တို့ဒီ Bundesliga ပဲကျွန်တော်တို့ဘိုင်ယန်ကနောက်တန်းတယောက်ပါမယ်ပေါ့နော်ကင်ပေါ့နော်ပါမယ်ဆိုတော့ player ချင်းကတော့မျှတယ်ပေါ့နော်ဒီအနေထားမှာတော့ကျွန်တော်ကတော့အပွဲကိုကျွန်တော်တကယ်လို့
ဒီ South Korea က level 50ဖွင့်ခဲ့တယ်ဆိုရင်တော့မှကျွန်တော်တို့ဒီချက်အနေနဲ့ကျွန်တော်နေဆုံးတရေလောက်တော့ကန်နိုင်လိမ့်မယ်လို့ထင်တယ်ဗျာနော်ဒီဒဲကြီးဆိုရင်တော့မှကျွန်တော်တို့တရေကြရင်မရှုံးဘူးဆိုတဲ့အနေထားပေါ့နော်တကယ်လို့ level 50လောက်ခုံတက်လာမယ်ဆိုလို့ရှင်လေချက် level 50စရမယ်ဒီလိုအနေထားမှာတော့ကျွန်တော်တို့ဒီချက်ကိုတော့ကြိုက်တယ်နေဆုံးတရေလောက်တော့ကန်လိမ့်မယ်လို့ထင်တယ်ဗျာနော်အဲ့တော့ဒီတောင်ကိုရီးယားနဲ့ဒီချက်ပွဲကိုကြတော့ကျွန်တော်ကချက်ကိုရွေးထားတယ်ဆိုတော့နှစ်သင်းပါဒီပထမပွဲကတော့မက္ကဆီကို6ပေါ်ကြိုက်တယ်ဒီချက်ပွဲကိုကြတော့ဒီချက်ကိုဝေးခွင့်ရနေပြီးတော့တဲကြီးတော့မဟုတ် level 50ကိုအောက်ကြီးကနေနေခြင်းတယ်ဆိုတော့ဒါပါပဲဒီနှစ်သင်းကိုတော့ကျွန်တော်ပွဲကြိုတုံးတဲ့ချက်ကဒီလောက်နဲ့ပဲရလိုက်ခြင်းတယ်ကျွန်တော်မနက်ဖြန်ကကြာမှာကျွန်တော်ကစားမဲ့ပွဲကို Telegram မှာတင်ပေးလိုက်ပဲပေါ့နော်ဆိုတော့ဒါကတော့ဒီတိုင်းပွဲကြိုတုံးတဲ့ချက်အနေနဲ့တင်ပေးလိုက်တာပါဆိုတော့ brother တို့မနက်ကြမှာပြန်တွေ့ကြပါမယ်အားလုံးပဲအဆင်ပြေကြပါစေ